အေးဟုတ်ပြီမချက်ကြည့်မယ်ဘိုးဖိုတိုကျော်ဖွင့်ထားလိုက်ပြီဟလားဖိုတိုဖိုင်ဖွင့်ထားပြီဆိုရင် file နဲ့ကနေပြီးတော့ဗာလဲဆိုရင်ခေါင်းကလေးတစ်ချက်နေ new ကိုနေမနေပါအောင်နေလို့ရလဲ control n ဟုတ်ပြီအဲ့ရနေပြီးတော့ကိုကြီးတို့ဒီမှာကြောက်ဝင်တဲ့ height ကိုပုံမှန်တိုင်းပဲထားလိုက်မယ်နော်ကိုကို35 inch ဟလား height ကို45 inch နော် resolution က80နဲ့2ဟလား RGB color နဲ့ဒါပုံမှန်ထားလိုက်ပြီကိုတို့ဒီမှာတစ်ချက်စဉ်းစားမယ်ဘာလဲဆိုရင်မတီလေးတွေ့လားဒီတီဆိုတာ test ဒီတီလေးနဲ့ကိုတို့စာအုပ် resolution ဒီမှာကိုတို့ PT ကိုဘယ်လောက်ထုတ်ထားလိုက်မလဲဆိုဥပမာ200ပေါ့နော်အနာစင်ခြိုက်တဲ့ပြီးတာနဲ့အနာစင်ရတယ်နော်ပြည့်တယ်ဒီမှာကာစာလေးတစ်ချက်ရှာမယ်ဒီလိုမိတ်လိုက်ပေါ်လိုက်ကိုဘာလို့ခေါ်လဲဆိုရင်ကာစာလို့ခေါ်တယ်ဟဲ့လားအခုဒီမှာရိုက်ကြမယ် value ENCOME welcome မိအနာစင်နောက်တစ်ခုရိုက်ချင်တယ် value ENCOME welcome ဒါပေမဲ့ welcome ထပ်နေတယ်ဘာကြောင့်ထပ်နေလဲဆိုရင်ဒီမှာ mood လေးကိုတစ်ချက်ယူမယ်ဟဲ့လား mood လေးကိုတစ်ချက်ယူတယ်ယူပြီးသွားတယ်နော်သူကကျတော့ဒီမှာထပ်နေတဲ့အတွက်ကြောင့်သူ့ဆက်လက်ပေးလိုက်ပါငါဆက်လက်ပေးလိုက်တယ်တွေ့လား50လောက်ထားကြည့်အနာစင်တို့နည်းနည်းလေးကွဲသွားပြီတွေ့လားပြီးရင်50ဆို200လောက်ထပ်ထားကြည့်အနာစင်တော်လေးကွဲသွားပြီတွေ့လားအဲ့ဒါကြောင့်ဘာလို့ခေါ်လဲဆိုရင် line and paragraph spacing တစ်ခုနဲ့တစ်ခုစာကြောင်းတစ်ကြောင်းနဲ့တစ်ကြောင်းဘာလို့တာလဲအကွာအဝေးချိန်တာတော်လေးချိန်သွားပြီတွေ့လားတို့ရွေးကျင်တယ်ဆိုရင်မော်လီနဲ့ဖိပြီးတော့ရွှေ့လို့ရတယ်တွေ့လားလေယာပေါက်ပြောင်းနေတယ်ဆိုရင် F7 ကိုနေလိုက်ပါမလေယာပေါက်ပေါ်လာပြီတွေ့လားသူအော်လီနဲ့ဆွဲချလို့ရတယ်အမှတစ်ချက်စီရင်ကြည့်ပြောချင်တာကတော့ဒီမှာတစ်ချက်စီဘိုးတွေ့လားဒါဒီဘာဘိုးလဲဆိုရင် fit volt တစ်ချက်နဲ့ပုံမှန် normal စာကြောင်းဖြစ်သွားတယ်ဒီဘိုးတင်လဲရတယ်ဖြုတ်လဲရတယ်ဒီဘိုးမတင်ချင်ဘူးဆိုဒီကနေတော့ original ပါတယ်ဘိုးတွေ့လား regular idealist ဘိုး idealist တွေ့လား regular ဆိုတာပုံမှန် idealist ဆိုတာစောင်းတာဘိုးဆိုတာစလုံးထူတာဘိုး idealist ဆိုတာထူပြီးတော့စလုံးစောင်းတာဒါဆိုရင်ဘိုးကလေးတစ်ချက်နဲ့ထူသွားတယ်ထပ်ပြီးထူချင်ရင်တော့ဒီမှာကြည့် fit ဘိုးရှိတယ်တစ်ချက်နဲ့လိုက်ပါပို့ပြီးတော့ထူသွားတယ်ဟုတ်လားစောင်းရင်လည်းဒီမှာစောင်းလို့ရတယ်ပို့ပြီးစောင်းရင်ဒီကနေပြီးတော့ idealist စောင်းလို့ရတယ်ဟုတ်လားကိုကျဲတယ်လို့ဘာလို့ရလဲရွေးချယ်လို့ရတယ်ဟုတ်လားဒီစာကြောင်းဒါလည်းစာကြောင်းအောက်ကအပေါ်ကဝေကန်အောက်ကဝေကန်စာကြောင်းသူတို့စာကြောင်းချိန်ရင်တော့ဒီမှာကျန်ဒီ300ဆိုတဲ့နေရာမှာ150ထားကြည့်ပြင်အနာရိုက်လိုက်ပြန်ထပ်သွားတယ်15မို့လို့နော်150တက်ပြီးတော့အနာစင်ကြီးလိုက်ပြလားစာကြောင်းတစ်ကြောင်းနဲ့တစ်ကြောင်းပါလဲအကွာအဝေးပြလားအဲ့ဒါကြတော့ဘာလို့ခေါ်လဲဝမ်းမှာဆိုရင် line and paragraph spacing စာကြောင်းတစ်ကြောင်းနဲ့တစ်ကြောင်းအကွာအဝေးကိုဒီပေါက်လေးထဲမှာချိန်နေတယ်လားဒါကြောင့်စလုံးရဲ့ font size ချိန်နေတယ်ဆိုစလုံးရဲ့ font size ကိုဒီမှာချိန်လို့ရတယ်300ထားခြင်း300လို့ရိုက်ပြီးအနာစင်ကြတာစလုံးပူသွားပြီတယ်လားဒီမှာလဲ400လို့ထားခြင်းစာကြောင်းတစ်ကြောင်းနဲ့တစ်ကြောင်းအကျဲကြီးထားခြင်း400လို့ရိုက်ထည့်လိုက်ပြင်အနာစင်ကြလားပြီလားပြီးသွားရင်ဒီမှာ font ကိုပြောင်းလို့ရတယ် font ကိုကလစ်တစ်ချက်နေ area font size ထားခြင်း ARR area ကိုထားခြင်း area ဒီမှာ area font size က area font size ဖြစ်သွားပြီတွေ့လားကို color တွေပါပြောင်းခြင်းတော့ဒီမှာ color ရှိတယ် color တွေကနေပြီးတော့ကိုကြိုက်တဲ့ color ဘာလို့ရလဲပြောင်းလို့ရတယ်တွေ့လားကလစ်တစ်ချက်နေကို color ကိုရွေးချက်မယ် color ရောင်းယူမယ်ပြီးရင် okay လေယာဘောက်ပြောက်ရင် F7 ဟုတ်တယ်လေယာဘောက်ပြောက်လို့ရှိရင် F7 မှာ F7 ကိုနှိပ်လိုက်ပါအဲ့ဒါဆိုရင် function key ရဲ့ F7 တွေ့လားကိုကြက်တယ်လို့မလုပ်ရတယ်အကြောင်းလည်းထည့်လို့ရတယ်စလုံးပေါက်ကိုလည်းပြောင်းလို့ရတယ်စလုံးဖောက်နှင်းကိုလည်းပြောင်းလို့ရတယ် font size ကိုလည်းပြောင်းလို့ရတယ်စာကြောင်းတစ်ကြောင်းနဲ့တစ်ကြောင်းလည်းမလုပ်ရလဲပြင်လို့ရတယ်ပြီးနောက်တစ်ခုဒီအောက်ကဥစ္စာတွေကစာကြောင်းကိုရဒီမှာ100လို့ရိုက်ကြည့်လိုက်တွေ့လားစလုံးတစ်လုံးနဲ့တစ်လုံးပါလေအကျဲစလုံးတစ်လုံးနဲ့တဲ့အကျဲကိုကြောက် trust နော်သူ့ကိုပုံမှန်နိုင်ထားခြင်းတော့ပါလေ0ဆိုပဲပြသွားလဲ100ထားရင်ပေါ်လာတွေ့လားဟုတ်တူ50လောက်ထားကြည့်တွေ့လားပြန်ပြီးကတ်သွားတယ်တွေ့လားပြီးရင်20တွေ့လားပြန်ကတ်သွားအဲ့ဒါဒီစာလုံးတစ်လုံးနဲ့တစ်လုံးပါလေအကွာအဝေးเนาะကောင်း300လောက်ထားကြည့်လိုက်အနာဆင်းလိုက်ဒီကမို့သူကဂျာကန်ဒါကြောက်ဂျာကန်တော့က100%အမှန်
ဒီမှာ30လောက်ထားကြည့်လိုက်ပုံမှန်တွေ့လားဒီကောင်ထွက်ဒီကောင်တော့ရာခိုင်နှုန်းနဲ့သွားတာအပေါ်ကျတော့နံပါတ်နဲ့သွားတာနော်ပြီးရင်ဒီကောင်0လို့ရိုက်တာပုံမှန်ပဲစတွေ့လားဟိုဒီကောင်စလုံးတစ်လုံးနဲ့ကွာဝေးချိန်နေတယ်ဆို300ထားတုံးတစ်လုံးရဲ့ကွာဝေးတွေ့လားဒီအပေါ်ကကျတော့ font name ပေါ့ font size တွေ font တွေ name တွေပြင်ရင်ဒီထဲမှာပြင်ပေးရတယ်တွေ့လားဒီပေါက်လေးထဲမှာဒါကျတော့ regular ပုံမှန် size ထားခြင်း regular ပုံမှန် size ထားပေးရဘိုးတင်ခြင်းတော့ဒီမှာဘိုးစလုံးထဆူစောင်းရင်တော့ဒီမှာစောင်းလို့ရတယ်တွေ့လားဒါ fit ဘိုးလို့ fit ideal လေးလို့ original ပါတာနော်ဒါကြောင့်ဂျာကိုင်လုံးနဲ့သွားတာဒါကြတော့စလုံးတစ်လုံးနဲ့တော်တော်အကွာဝေးပုံမှန်သည်0ခဏဆင်းကြလိုက်နော်ဒီစလုံးလေးတစ်လုံးပဲတင်သွားတယ်တွေ့လားလုပ်ကြည့်ပါနော်မရဘူးဆိုရင်ပြန်မေးကြည့်နော်